အားလုံးမင်္ဂလာပါရှင်ကျမတော့ရုပ်ရှင်တဲ့ဗီဒီယိုတိကျအောင်လှမ်မျိုးတင်စားနယ်ဖြစ်ပါတယ်ကျမလည်းပြည်သူတွေရဲ့ပြည်သူတယောက်မဟုတ်လို့ရန်ကုန်မြို့တော်စီပင်တရားကြီးကော်မတီအစဉ်အဆက်ရွေးကောက်ပွဲကြီးကိုပါဝင်ကူညီပြီးလှုံ့ဆော်ပေးခြင်းဖြစ်ပါတယ်ရှင်မင်းဆန္ဒရှင်နေနေကိုယ်တိုင်မဲပေးဖို့အတွက်စင်တင်ဖြစ်နေပြီလို့ကျမယုံကြည်ပါတယ်ကိုမျိုးတော်ကိုမျိုးနေတရားလှပဖို့အတွ
ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်ဒီနေ့ရဲ့ပုံမှန်ကတော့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 ဒီနေ့ရဲ့ပုံမှ
ဒီနေ့ကတော့ရန်ကုန်မြို့တော်စီပင်တရားရဲ့လုပ်ငန်းဆောင်တာတွေကအရေးကြီးလာပါတယ်။ဒါကြောင့်မို့လို့ရန်ကုန်မြို့တော်စီပင်တရားရဲ့ရွေးကောက်ပွဲခံကိုယ်စားလှယ်လောင်းနေကိုကိုယ်တိုင်ကိုကြမဲပေးကြပါလို့ကျွန်မတိုက်တွန်းလိုပါတယ်။မက်စနာ32ရက်နေ့မှာမဲပေးရမယ်ဆိုတာမမေ့ကြပါနဲ့နော်။